မင်္ဂလာပါရှင်ဒီဇင်ဘာလ1ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မယွန်းရက်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရူးတိမ်ပုံကြီးရဲ့အခါမှာတော့ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ရောအနောက်ဘက်မှာတိမ်အသင်းတဲရနေတိမ်ကျွတ်နေပြီးတော့ကျန်မင်္ဂလားပင်လယ်ရောမှာတိမ်အနှင်းငယ်ဖြစ်ထွန်းနေတာတွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဆုံးဒေသတွေမှာတိမ်အသင်းတဲရနေတိမ်ကျွတ်နေပြီးတော့ကျန်ဒေသတွေမှာတော့တိမ်အနှင်းငယ်ဖြစ်ထွန်းနေတာတွေ့ရပါတယ်ရှင်ဒီတိုင်းခနဲ့မူခမန်းချက်တရားတော့ရခိုင်ကံယိုရံမျိုးကကျွန်မကံယိုရံမုံနဲ့တင်းလိုက်ကံယိုရံတစ်ချောင်းမှာတနားရွှေရှစ်မိုင်းရနေ12မိုင်းနှုန်းတက်ခတ်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တရားတော့ပသိမ်ဘကိုးရန်ကုန်မော်လမြိုင်မြို့တွေမှာနေသားနိုင်တယ်လို့ခမန်းထားပါတယ်စစ်တွေမကွေးနဲ့ဒဝယ်မြို့တွေမှာတော့တင်းအသင်းအင့်ဖြစ်ထောင်းနိုင်ပါတယ်ဖအံမှာတော့မိုးရွာဖို့လာလိုက်ရှိနိုင်ပြီးတော့နေရာကွက်ကြာမိုးရွာတော့နိုင်တယ်လို့ခမန်းထားပါတယ်ရှင်ဆက်လက်ပြီးမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့ဟာခါမုံရွာမြကြီးနာတောင်ကြီးဟဲဟုမြို့တွေမှာနေသားနိုင်တယ်လို့ခမန်းထားပါတယ်။မန္တလေးနဲ့ရိုက်ကော်မြို့တွေမှာတော့တိမ်အသင်းအင့်ဖြစ်ထွန်းနိုင်ပါတယ်။လာရှိုးနဲ့ကျိုင်းနုံမြို့တွေမှာမိုးရွာဖို့လာလာရရှိနိုင်ပြီးတော့နေရာကွက်ကြားမိုးရွာတော့နိုင်တယ်လို့ခမန်းထားပါတယ်ရှင်။မိုးအချိန်ခမန်းချက်ဒီနေ့ကတော့ရှမ်းပြည်နယ်ဒေသအချို့နဲ့ကရင်ပြည်နယ်မှာ20မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်ပြီးတော့ကြက်ဒေသတွေမှာ20မီလီမီတာအောက်သာရှိနိုင်ပါရှင်။ညအပူချိန်ခမန်းချက်ဒီနေ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မှာ10ဒီဂရီစင်တီဂရိတ်ကနေ12ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြက်ဒေသတွေမှာ16ဒီဂရီစင်တီဂရိတ်ကနေ22ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်တွေကတော့မြမကန်ယုံရန်တခြားနယ်ကန်လွန်ပင်လယ်ပြင်မှာလှိုင်းနဲ့ငင်ကနေလှိုင်းအသင်းအင့်ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တပီးကနေ3မီလောက်ရှိနိုင်တယ်လို့ခမန်းထားပါတယ်ရှင်။မန္တလေးမြို့နယ်အနီးတစ်ဝိုင်း9ရက်စာခမန်းချက်တွေကတော့လာမယ့်အင်္ဂါဗုဒ္ဓဟူးနေ့တွေမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့ကြံနေရက်တွေမှာတော့တိမ်အသင်းအင့်ဖြစ်ထွန်းနိုင်တယ်လို့ခမန်းထားပါတယ်။ရန်ကုန်မြို့နယ်ဤတွဲခမန်းချက်ကတော့လာမယ့်9ရက်လုံးရန်ကုန်မှာတော့အများအပြားသားရနိုင်ပါတယ်အမြင့်ဆုံးအပူချိန်ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောနယ်ဤတွဲခမန်းချက်ကလည်းလာမယ့်အင်္ဂါဗုဒ္ဓဟူးနေ့တွေမှာမိုးရွာဖို့လာလာရှိနိုင်ပြီးတော့ကြံနေရက်တွေမှာတော့အများအပြားသားရနိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ရှင်။